ရင်းအစိုးရလက်ထက်ကဝေဖန်မှုတွေရှိခဲ့တဲ့ရန်ကုန်မြို့သစ်စီမံကိန်းကိုလက်ရှိအစိုးရလက်ထက်မှာဆက်လက်လှုပ်ဆောင်သွားမယ်လို့ရန်ကုန်တိုင်းဝန်ကြီးချုပ်ကပြောဆိုပါရတယ်။ရန်တိုင်းဆောင်ဝန်သတင်းပေးပို့ထားပါရရှင်။ရန်ကုန်မြို့ကိုပင်လယ်စိတ်ကမ်းမြို့ဖြစ်ဖို့အတွက်ပင်လယ်ဘက်မှာစိတ်ကမ်းတည်ဆောက်ဖို့ဆောင်ရွက်နေပြီးရန်ကုန်တစ်ဖက်ကကြီးမားနိုင်မြို့နယ်ကိုလည်းရန်
်ဘူးစီးပွားရေးဇုံကြီးကြီးရဲ့ရန်ကုန်ဘူးစီးပွားရေးဇုံကြီးရဲ့ထူထောင်တဲ့ပုံစံတွေကကျွန်တော်တို့စီမံချက်ကြီးရဲ့ laser ဆောင်းနေတယ်ဆိုတော့ဒီနေရာကကိုယ်ကြီးအတိပေးလိုပါတယ်ဒီနေရာမှာဝေရောက်ရေးထုတ်နေတဲ့ကုမ္ပဏီတွေကတော့ဘာနဲ့ကမှရှိတဲ့စောက်လို့ရလုပ်ငန်းရှင်ပေါင်း1000ဒေါ်လာရှိတယ်ဒီလိုကြီးအားကိုပွားရေးဆောင်ရွက်နိုင်တဲ့မြို့တစ်စီမံရေးတွေကဆောင်ရွက်ပါမယ်အရင်အစိုးရလက်ထက်ကကုမ္ပဏီတချို့ကိုလုပ်ပိုင်ခွင့်လွှဲပေးလိုက်တဲ့အတွက်ဝေဖန်မှုတွေပြစ်ထန်ခဲ့တာပါလက်ရှိအစိုးရလက်ထက်မှာတော့အဲ့ဒီစီမံကိန်းကိုစနစ်တကျပြန်လည်စီစစ်အကောင့်တွေဖော်သွားမယ်လို့ဆိုပါတယ်ကျွန်တော်တို့အစိုးရတွေကအစိုးရဘောင်းရဲ့ဝေတွေကိုဆက်ခံခဲ့ရတာဒါပေမဲ့ကျွန်တော်တို့ကဒီကုမ္ပဏီတို့ကိုလည်းဝါကတ်အဲ့ဒီအခြေအနေမျိုးဆောင်ရွက်တော့ဒီနေရာအားလုံးကို EU လူတို့ကရေးသားတွေကိုဖိတ်ဆင်းထားပြီးတော့ဒီကိုစနစ်တကျစီမံခန့်ခွဲတဲ့ပုံစံနဲ့အစိုးရကဆောင်ရွက်အဲ့ဒီဂျန်ကုန်မြို့တစ်စီမံကိန်းကိုအရင်အစိုးရလက်ထက်ကစတင်အကောင့်ထည့်ဖော်ခဲ့တာပါဒါပေမဲ့ကုမ္ပဏီတချို့ညှိစေးကစားမှုကြောင့်ဈေးအဆမတန်မြင့်တက်ခဲ့ပြီးအဲ့ဒီစီမံကိန်းကိုလည်းပွင့်လင်းမြင့်တာမှုမရှိဘူးဆိုပြီးဝေဖန်မှုတွေထွက်ပေါ်လာတဲ့အတွက်စိုင်းငံ့ထားခဲ့ပါတယ်ကျွန်တော်ကတော့ချန်နိုင်ဇော်ပါ